အခုသင်မဲ့သင်ခန်းစာကတော့ Path Selection Tool နဲ့ Direct Selection Tool တစ်ခုဖြစ်ပါတယ်။ဒီ tool တွေကတော့မတို့ Path တစ်ခုခုရှိမှသာအသုံးပြုလို့ရမှာဖြစ်ပါတယ်။အခုဒီမှာမတို့ Custom Shape နဲ့ Path တစ်ခုကိုဆွဲကြည့်ရအောင်။အခုဒီမှာဆွဲထားတဲ့မြင်ကွင်းရှင်းသွားအောင်လို့မတို့ဒီမှာ Path ကိုပဲရွေးချယ်ပြီးတော့ဆွဲလိုက်ပါမယ်။နောက်ထပ် Path တစ်ခုကိုတစ်ခုဆွဲလိုက်ပါမယ်။ဒီမှာရှိနေတဲ့ Path Selection Tool ကတော့ဒီ Path တွေကို Selection ပေးတာဖြစ်ပါတယ်။အခုဆွဲထားတဲ့နောက်ထပ် Path တစ်ခုကို Selection ပေးမယ်ဆိုရင်လည်းအဲ့နေရာလေးကိုသွားပြီးတစ်ချက်နှိပ်လိုက်ပါ။ Custom Shape နဲ့မိမိကြိုက်တဲ့ပုံစံလေးတွေကို Path လမ်းကြောင်းအနေနဲ့ဆွဲပေးထားပါ။ပြီးတဲ့အခါမှာအခုဆိုလို့ရှိရင်ဒီဘက်မှာ selection မရှိတော့ဘူးသူ့ကို selection ပေးခြင်းနဲ့ဆိုရင်ဒီမှာ Path Selection Tool လေးကိုနှိပ်လိုက်ရင်ဒီကောင်လေးကိုဒီ Path လမ်းကြောင်းလေးကိုနေရာလဲရွှေ့လို့ရပါပြီ။ select ဝင်သွားပြီဖြစ်ပါတယ်။ဒီပုံလေးကို select ပေးမယ်ဆိုရင်တော့ click တစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ဒီမှာနေရာလဲရွှေ့လို့ရပါပြီ။ပြီးတဲ့အခါမှာမတို့ကသူ့ကိုထပ်ပြီးတော့ပြင်ကျင်သေးတယ်ဆိုလို့ရှိရင်ဒီမှာရှိနေတဲ့ Direct Selection Tool လေးကိုပေးပါ။အခုဒီမှာခရီးပုံစံလေးကိုနှိပ်ပေးပါ။သူ့ရဲ့အရှိရမျက်နှာလေးကိုထပ်ပြီးတော့ပြင်ကျင်သေးတယ်ဆိုရင်ဒီမှာသူကထပ်ပြီးတော့ပြင်လို့ရပါတယ်။သူကတော့ Path Selection ကတော့ Selection ပေးပြီးတော့ Selection ပေးတဲ့တစ်ခုပဲသုံးလို့ရပြီးတော့ Direct Selection တူကတော့ဒီ Path တွေကိုပြန်ပြီးတော့ပြင်ပေးနိုင်ပါတယ်။အရှိရမှာတော့ပန်တူးသင်ခန်းစာလိုပဲဒီမှာ order တွေ control တွေနဲ့ control နဲ့ဆိုရင်နေရာရွှေ့မယ်။ order နဲ့ဆိုလို့ရှိရင်ဒီအကွေးလေးတွေကိုပြန်ပြင်မယ်မိမိနှစ်သက်တယ်လို့ထပ်ပြီးတော့ပြင်လို့ရပါတယ်။အခုဒီမှာအရှိရနှုတ်သီးလေးကိုထပ်ချုံနေတယ်ဆိုလို့ရှိရင်လည်းဒီကောင်လေးကိုမတို့ဖိပြီးတော့ရှေ့ကိုနည်းနည်းလေးတူလိုက်မယ်ဆိုရင်ဒါနှုတ်သီးလေးကပိုချုံသွားမှာဖြစ်ပါတယ်။မိမိနှစ်သက်တဲ့အနေအထားတိုင်းလိုက်ပြီးတော့ပြန်ပြင်လို့ရပါတယ်။ဒါဆိုလို့ရှိရင် Path Selection Tool က Path တွေကို Selection ပေးမယ်နေရာရွေးချင်တယ်ဆိုရင်ဒီကောင်လေးကိုသုံးပြီးတော့ Direct Selection Tool ကတော့ဒီ Path တွေကိုပြန်ပြီးတော့အသေးစိတ်ပြန်ပြင်နေတယ်ဆိုလို့ရှိရင်တော့ Direct Selection Tool ကိုသုံးရ